ကျွန်တော်တို့ရဲ့အမျိုးသားပြန်လည်တင်ပြရေးပေါ့နော်ဟုတ်ကဲ့ဆိုတော့သူတို့တောက်လျှောက်ပြောလာခဲ့တဲ့စကားနဲ့သူတို့အခုလုံနေတဲ့လောက်ရတယ်ဒါပါလဲဆိုတော့ကျွန်တော်တို့ရှင်းရှင်းလင်းလင်းမြင်ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဘက်ကကျွန်တော်တို့ကပြောချင်တယ်ဟုတ်ကဲ့ကျွန်တော်ဘက်ကကျွန်တော်ပြောချင်တယ်ဆိုတာကအဲ့ဆက်စီလည်းကူးလာတယ်ရှမ်းပြည်မှာလည်းရောက်နေပြီနောက်ကချင်ပြည်နယ
ဒီတိုင်းကြီးထိုင်ပြီးတော့လုံးလို့ရမလားဆိုတာနည်းနည်းတော့စဉ်းစားကြည့်ပါတော့ဆိုတော့ဒါအဲ့လိုပြောရင်လည်းကျွန်တော်တို့အဝေးကနေပြီးတော့ပြောရဲဆိုပြီးတော့ဖြေဖို့မယ်ဒါပေမဲ့ကျွန်တော်တို့ရဲ့ယူဆချက်တော့ကျွန်တော်တို့ပြောတာပေါ့နော်ကျွန်မကိန်းလာတော့တယ်နော်ကျွန်မကိန်းလာတော့တဲ့ခါမှာလူအဲ့ဒီပြုပြင်ပြောင်းလဲမှုတွေမလုပ်လို့ရှိရင်အာရကဘာလို့ပဲပတ်ဝဲမှုတွေဖြစ်မယ်တဲ့အဲ
Africa type of pipi, down Asha by pipi, Hola, she down Asha by pipi. D. Dambidia, producer Nangania, Pirinzine, Jimmy Lagare, okay, Hala, Dambidi Pite, okay. Now, say also read, no more get a Dambidima. Araria, Duru Taguaria, Shida Mavasia, okay. Pajonso, Pine Mushi, Old Jamme, Toname. A good change, Jama, okay. No, the Arab Nanganima, to me Arab Nanganibo, no, she a lay by ne, Africa Dime by my DJ on Jamme. ဟုတ်ကဲ့အခုဒါလေပြတိုက်ပွဲဆိုပြီးသေးဘူးကောက်ကဲ့စီးရီးယားမှာလည်းအစိုးရအပြုံလိုက်ကတတ်နေတယ်နော်ဟုတ်ကဲ့ကဲကိုကိုဦးအောင်အဲ့ဒါဘယ်လိုမြင်လဲကျွန်တော်မြင်တယ်ဆက်ပြောရမစင်တော့ဒီ NLD ကဒီနေ့ငွေချေနေမှာပါလေကျွန်မကင်းလာတဲ့ချိန်မှာသူတို့နိုင်ငံတကာကိုပြောခွင့်ရေးတွေအများကြီးရတယ်ဒီခွင့်ရတို့ကောင်းဆုံးချတာဒါပေမဲ့ဒီနေ့အနယ်ဒီတွားနေတဲ့ policy ကဒီပြန်လိုက်ရင် ညာစီရေးဆိုတာလုံးဝဖြစ်နိုင်မှုဆိုတာပြောရမယ်ပြင်ဖို့လူတို့ကိုလည်းဒီလိုပဲပြောရလိမ့်မယ်ဒီမက်ဆေ့ကိုပေးရလိမ့်မယ်ဒါမှနိုင်ငံတကာသဘောထားကိုဘယ်လိုပြောလာမလဲဒါလူတို့နေလူတိုက်ပွဲကိုဘယ်လိုဖော်ဆောင်မလဲဆိုတာကို ကျွန်တော်ရေကောက်ဖို့မဝင်နိုင်ဘူးဒါပေမဲ့ပါတီကမှောက်မှန်တင်တဲ့ခါကျတော့ပမာနိုင်ငံကြီးက50မျိုးသွားတာနေထားရောက်သွားတာအခုနဲ့23နှစ်ပေါ်ပြီ24နှစ်23နှစ်24လေးတော့ကိုမျိုးမြင်အောင်အဲ့လိုဘယ်လိုတုံးသက်လဲအမ်ကျွန်တော်အမြင်ကတော့ဟိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါဝင်ပေါ့နော်ပြည်တွင်းမှာရှိနေတဲ့အခုသူတို့ပြောတဲ့စကားနဲ့ပဲဥပဒေပေါင်းတွေကနိုင်ငံရေးပေါ့ဒါနဲ့ဥ
ไป ဖွဲ့ စီ ဒါနဲ့ လက်ရှိ အခြေအနေ တွေ က NLD က တရား ဝင် လွတ် တော် တွေ မှာ တက် နေ တဲ့ နား ဖ နေ ပြီး တော့ အတိမတ် ပြု ထား တဲ့ 2010 ရွေးကောက် ဘွဲ် ကို ဝင် ခဲ့ တဲ့ နိုင်ငံ ရေး ပါတီ တွေ တရား ဝင် နိုင်ငံ ရေး ပါတီ တွေ ဆိုတာ တက် တော့ NLD က ပို့ ပြီး လောက် ခွင့် ရ တယ် တဲ့ ပြည်တွင်း နိုင်ငံ ရေး မှာ เนาะအဲဒါကိုကျွန်တော်တို့သေချာပြန်ဆင်တာအဲ့တော့ ดาวจนอมยุทธ์เปลี่ยนแล้วติ่ญญาเยอาจารย์มะเผ็ดเนี่ยนีลาดาวจนอมยุทธ์เปลี่ยนแล้วติ่ญญาเยอ่ะเล็กสิเฉินเนี่ยมาอะคุณน่ะจนเราบอกกันแล้วโถ่นั้นมานักงานเยเจนตาฤทธิ์เลยตอนนั้นมานักงานดิโมคราซีอาซีฤทธิ์เลยดาฤทธิ์นี่เนี่ยตาเนี่ยมยุทธ์เปลี่ยนแล้วติ่ญญาเยตัวไส้กู้เงินโหลไม่อยากได้หูดาตะเจ็ดนี่ตะเจ็ดก็กูตั้วมาลั้นจองโอเคงาละนักงานตองลายมาตั้วหูอาจารย์มะเผ็ดลุส่วนลุรุไตปัวเนี่ยตั้วมาอ
ဒီလိုပြောတဲ့ဥစ္စာနန်ဗိုင်းလန့်စာမှန်တယ်ကောင်းတယ်ဒါပေမဲ့လို့အာနာပီဆန်ရေးမပါနဲ့နန်ဗိုင်းလန့်စာသွားမယ်ဆိုရင်ကျွန်တော်တို့လိုချင်တဲ့အမျိုးသားရင်ကြားစီရေးပဲဆိုဆိုအမျိုးသားပြန်လဲတင်မြန်ရေးပဲပြောပြောကျွန်တော်တို့ဘယ်လမ်းကြောင်းသွားကြမလဲဆိုတာအဲ့ဒီပုံမှာတည်ပြီးစဉ်းစားဖို့လိုမယ်လို့ကျွန်တော်တို့ထင်တယ်ကျွန်တော်တို့ရဲ့လူထုခေါင်းဆောင်တောင်ဆန်းစုကြည်ကပြောတာ
Udan say no, eh? So what they are? Are we a lesser or do no sooner you lend a kind maybe? No, not shed the room up, Pabia, like lesser. Then I eat an arium loop in it, no?
ตะนิดตะนิดดาชอกไล่เด้โอเคเนาะโอเคเนาะอ่าจนยีเสียเลยตะคุณญาပြောมากัดดูรู้ตนเราถองเนาะมานี่รอฮะทําไหนอ่ะมัสสุสุนี่อยู่อ่ะดาบ่กุญญาวินสรถองได้ยောက်ล่ะเลยตองซันสุจิเตียบ่นี่ตั้วลาถองถองได้ยောက်ล่ะเนี่ยเราอาไปแล้วตัวถองจาเลยเราเนี่ยจาคะมารุบาว่าอาไม่ไงเนี่ยเราคะมารุนายไงเจนเราเลยลุยอะเปียมาลุลงนี่จาบ่ให้ลุเลยบ่ พยายามว่าพี่เจ้าสุดท้องเลยแง่ดิหลุดเลยงาดิหลุดเลยโอเคป่ะโอเคป่ะถ้าเราจะรู้ได้ไงล่ะเลยหลุดดาป่ะเนาะได้ๆเลยป่ะเจ้าสุรุราก็ดาวเจ้าหล่าวน่ะเปลี่ยนน่ะปูหุบป่ะดีหาเลียนี่နိုင်ငံကြီးအဆင့်ကိုတွန်းတက်ပါလေတွန်းတက်ပါလေစုရာအင်္ဂါနေစုတောင်းပွဲနေလူလူလှောင်မှုတွေဖြစ်အောင်လုပ်လို့ရတယ်ကိုမင်းကိုနိုင်တို့ထောင်ကပြန်လောလာပြီဓာတ်စီစေးတက်လို့လမ်းလျှောက်တာနေနှာထောင်ခွင့်ကြီးဖြစ်လာ
ตัวช้างหมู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 
ကျွန်တော်တို့ရဲ့အမီမီကိုဒီမိုကရေစီနိုင်ငံရရှိရတဲ့အတွက်လမ်းကြောင်းမှာမဟုတ်တော့ကျွန်တော်တို့ရောက်ဖို့လိုတယ်နော်တိုင်းပြည်ကဘယ်ဘက်ကကြီးကြီးလမ်းကြောင်းမှာမဟုတ်မရောက်ဘဲနဲ့ရောင်းတရာရှိပြီးပါလမ်းကြောင်းမှာအယူနှစ်ဖက်လုံးသွားနေတယ်ကျွန်တော်တို့လည်းပဲခံစားရတယ်နော်ဟိုဆရာနာရှင်ဘက်ကလည်းလမ်းကြောင်းမှာကြီးနဲ့သူ့ပုံစံတိုင်းသူသွားနေတယ်ကိုယ်တိုက်ခံဘက်ကလည်းကိုယ
ตัวเงี้ยเงี้ยนี่แหละยังลบยาอะไรตัวพ่อไปกับอายุโอเคเดี๋ยวมาดาวโอเคเอาล่ะจนเราส่งตะเช็คเลยพิจารณาเสียเลยบาลเลสโรชินจันโรท่องกูว่าชิดเสียชิดลูรุดฮัลโหลใจบัวจีบอกเปล่าดีตัวนั้นยี่ก็ลูกเขยรักก็ยิ้มมันจะก็ตีนิกาพิวหาเสียนาชิ้นสินเพี้ยตีนี้เปล่าไอ้เสียนาชิ้นสินเพี้ยตีนี้กูตัวว่าลูรุจันโรพิจารณาตีนิกาคือพิวมาพิจารณาจริงเนาะลูรุใจบัวจันโรยี่กูอารมณ์โอ้เจสุจะมาเลย เนาะฉันรู้ว่าฉันรู้มีมาบีเรมาพิเศษนี่เลยพิเศษที่บอมูดีบีรอฉันรู้ว่าอยู่ซาเจคังซาเจโกฉันรู้ว่าเปรียบเทียบพิบาร์เลยฉันรู้ไม่เนี่ยมาไม่ฉันรู้ว่ามีมีบอกางดอสีนั้นเนี่ยเปรียบเทียบพิบาร์เลยเปรียบเทียบนี่กงชิบาร์เลยโบดามุยอัปปะเซนโยมีตันจ้าซีเซนจิชูอาเบบีอาจารย์จิวซาเรเปโปเรตัวเล็กทุกวันจิสุเตมาร์เลยดิซีเซนโอสเนนี่ย่าไทยชาวไนกรันเนี่ยคนไนที่โยมีตันจ้ามาจิชูไนมาร์เลย ดาเดียนยูทูบอินเทอร์เน็ตกันนี่แหละเช่นเดียวกันจิชูไหนมาเลยดีวีดีคุยเลยทั่วไปมาเลยใช่ละแม่ซีซั่นนี้อาเป้จิชูก็เลยพิกมาเลยจ้าเจสุจิมาเลย